မင်္ဂလာပါခင်ဗျာ ARI ကပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့စစ်တပ်ပြိုသွားနိုင်သလားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARI မြန်မာဘိုင်းသတင်းတောက်ချုပ်ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARI ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကောင်းသောမင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့အခုဒီမြောက်ပိုင်းမှာမိတ်ဆစ်စင်ရေးနှစ်ပတ်ကြာလာတဲ့အချိန်မှာနေပြည်တော်မှာတော့အနာသိန်းကောင်းဆောင်နဲ့ပေါင်းပါတွေကတော့လာဒီကာလုံအစည်းအဝေးပြုလုပ်သွားတာတွေ့ရပါတယ်ဆိုတော့ကျွန်တော်တို့စကားဝိုင်းကိုဒီနေ့ဒီအကြောင်းအရာနဲ့စပြီးတော့ဆွေးနွေးပေးပါအောင်ကောင်းဆုံးဟုတ်ကဲ့ကျွန်တော်ကတော့ပြုံးမိတာတော့ဒီလိုပါကာလုံအစည်းအဝေးမစခင်မှာတို့မဟာသမယတုတ်တို့ပဋ္ဌာန်းတို့ညွတ်လာဆိုတာပေါ့နော်ယောဂီဝိကြလာယောဂီရောင်ဝိကြလာပေါ့ကျွန်တော်ပြီးတော့မလုံးရေဘောတို့ကြောက်ကြောသုံးလုံးတို့ဟုတ်ဘုရားကျော်သုံးမှုတို့မလုံးရေဘောသုံးလုံးတို့အဲ့ဒါမျိုးပေါ့ဒါကတော့ဒီနေ့စစ်တပ်ဒီအမိန့်ကိုထုတ်တဲ့သူတွေကဒီနေ့လက်ရှိအခြေအနေနဲ့ဘယ်လောက်ကင်းကွာနေလဲဆိုတာပြရလို့ပဲကျွန်တော်ပြောချင်ပါတယ်အဲ့တော့ကျွန်တော်တို့ဒီကာလုံကိစ္စကိုပြောကြအောင်ဆိုတော့ကာလုံကိစ္စကိုပြောမယ်ဆိုရင်တော့ဒီရှမ်းပြည်မြောက်ပိုင်းကစစ်စင်နဲ့ပတ်သက်ပြီးတော့ဒီဘ ෝජ ိုကြီးမင်းအောင်လှိုင်ဆွေးနွေးတဲ့အခါမှာအဓိကသူ MNDA ကိုအဓိက target ထားပြီးသူပြောတာတွေ့ရတယ်ပေါ့နော်အဲ့မှာမွေးစေဝါရဲ့အချိုးမြက်နဲ့ပြီးတော့ဩဇာနာတိချောက်ရေးကြောင့်ခုလိုတိုက်ပွဲပုံစံပေါ်တယ်ဆိုတဲ့ပုံစံမျိုးကိုသူပြောသွားတာတွေ့ရတယ်။အဲ့ဒီမှာဒုတိယသမ္မတဦးမင်းဆွေကတော့တိုင်းပြည်အစစ်စိတ်မှမှကွဲသွားနိုင်တယ်ဆိုတဲ့ဟလာတတိပေးစကားပြောသွားတာကိုကျွန်တော်တွေ့ရတယ်။တဘောတော့ပြည်တော်စုမပြိုကွဲရေးပေါ့။ဒါပေမဲ့ပြည်တော်စုမပြိုကွဲရေးအတွက်ဆိုပြီးတော့နှစ်ပေါင်း80စစ်တပ်ကတိုက်ခဲ့တယ်။နှစ်ပေါင်း80ရှိသွားပြီ။အဲ့ဒီနှစ်ပေါင်း80ပြည်တော်သူမပြိုကွဲဆိုတဲ့အခြေအနေမှာဒီနေ့တိုင်းပြည်အခြေအနေဘာဖြစ်နေလဲဆိုတာလည်းကျွန်တော်တို့တွေ့ရမယ်လို့ကျွန်တော်တို့ထင်တယ်။ဒီအနန္တသိမ်းမှုအကျိုးဆက်ကြောင့်ပဲပြည်တော်စုပြိုကွဲမဲ့အနေထားတွေတောင်ရှိလာတယ်လို့အဲ့ဒါကြောင့်ပြောတာလေ။နိုင်ငံရေးစီတုံးသက်အဲ့ဒါကြောင့်ပြောကြတာနော်။ဆိုတော့ပြည်တော်စုပြိုကွဲတော့မဖြစ်နိုင်ဘူး။ကျွန်တော်လောလောဆယ်အခြေအနေကိုကြည့်ပြီးတုံးသက်မယ်ဆိုရင်တော့စစ်တပ်ပြိုကွဲသွားတာတော့ဖြစ်နိုင်တယ်။ဆိုတော့အဲ့ဒါကတော့ကျွန်တော်ထင်တယ်။လောလောဆယ်ကျွန်တော်တို့မြင်နေရတဲ့မြင်ကွင်းတစ်ခုပေါ့။ဒီမြောက်ပိုင်းမှာမိတ်ဆစ်စင်ကြောင်းမယ်ပေါ့လေနှစ်ပတ်အတွင်းမှာဟလာရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့မြို့ကြီးတွေဟလာဒီအရေးပါတဲ့စစ်တပ်ရဲ့ဟလာစခန်းကုန်းတွေဗျူဟာကုန်းတွေအပါဝင်ဟလာစခန်းကြီးစခန်းငယ်ယာယီစခန်းတွေပေါ့စုစုပေါင်း100ကျော်လောက်ဒီမြောက်ပိုင်းမှာမိတ်ကတိမ့်လိုက်တာတွေ့ရတယ်မြေပြင်မှာဆိုလို့ရှိရင်လည်းဟလာစေးရရှုံးနေတယ်လို့ပြောလို့ရတယ်ဒီစစ်ကူလမ်းကြောင်းတွေလာမဲ့လမ်းတွေတော့မှပဲဖြတ်တောက်ပလိုက်နိုင်တာကိုတွေ့ရတယ်ဆိုတော့ဒီလိုအခြေအနေမျိုးမှာစစ်တပ်ကနေတံပြန်ပေါ့နည်းထိုးစစ်ဆင်မှုတွေလှုပ်လာနိုင်သလားပေါ့ဒါနဲ့ပတ်သက်ပြီးတော့အများလဲစိတ်ဝင်စားနေရပေါ့အဲ့တော့တံပြန်ထိုးစစ်မလုပ်ခင်မှာအခုခွာစစ်လုပ်သလားဆိုတဲ့အတွေးခေါ်လည်းရှိတာပေါ့ဒါပြန်ပြီးစူးစီးနေတယ်ဆိုတဲ့အမြင်နဲ့လည်းရှိတာပေါ့နော်ဒါပေမဲ့ကျွန်တော်တို့အဲ့ဒါမပြောခင်မှာလုံငန်းတဲ့3လအတွင်းမှာဟာလာ NUG တို့ PDF တို့ကဒီဗျူဟာမြောက်စစ်ဆင်ရေးကိုပြင်ဆင်နေတဲ့အချိန်ပေါ့နော်ရှုပ်ဝက်ပြင်ဆင်နေတဲ့အချိန်မှာနေပြည်တော်မှာဘာတွေဖြစ်နေလဲဆိုတော့ကျွန်တော်အရင်ဆုံးနံပါတ်1လေ့လာတင်နေပြည်တော်မှာတခိုးဖမ်းပွဲလုပ်နေတာကိုကျွန်တော်တွေ့ရတယ်ဟုတ်လားအဲ့ဒါဗကြုတ်ကြီးမင်းအောင်လှိုင်ရဲ့လူအရင်းဖြစ်တဲ့ဒုတိယဗကြုတ်ကြီးမိုးမြင့်ထွန်းနဲ့အပေါင်းပါတွေကိုလက်ဆားမှုနေနဲ့ဖမ်းဆီးခဲ့တဲ့ဒါတွေနဲ့ပတ်သက်ပြီးကျွန်တော်နေပြည်တော်တခိုးလုံးအလုရှုပ်နေတာကိုကျွန်တော်တွေ့ရတာပေါ့နော်တဆယ်နှစ်ဆက်ကွန်စစ်စင်ရေးစတဲ့အခါမှာထိုးစစ်စတဲ့အခါမှာတော့စစ်ကောင်စီတပ်တွေကအငိုင်းမိသွားတာကိုကျွန်တော်တွေ့ရတယ်ခုနကကိုကျော်ခါပြောသားသလိုပဲစကန်းကုန်းတွေပြူဟာကုန်းတွေကိုသိမ့်ပိုင်နိုင်ခဲ့တယ်ထောက်ပံ့လမ်းကြောင်းတွေဖြတ်တောက်နိုင်ခဲ့တယ်ကုန်သွယ်ဂိတ်တွေကိုသူတို့ထိမ့်သိမ့်နိုင်ခဲ့တယ်ပေါ့နော်ဆိုတော့ဒါဟာအဲ့လိုလက်လွတ်ဆုံးရှုံးမှုကလည်းတပတ်နှစ်ပတ်အတွင်းမှာဖြစ်သွားတာကိုကျွန်တော်တို့တွေ့ရတာပေါ့နော်ဆိုတော့စစ်ကောင်စီတပ်တွေအကြဆုံးများသလိုစွန့်ခွာထွက်ပြေးတဲ့သူတွေလည်းများတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဟိုအခုကျွန်တော်ကမေးခဲ့မေးခွန်းလို့ပေါ့ပြန်ထိုးစစ်ဆင်မလာဆိုထိုးစစ်ဆင်မှုပြင်နေပြီဒါပေမဲ့မြောက်ပိုင်းတစ်ခုလုံးပြန်သိမ့်မှုမလွယ်တော့ဘူးဆိုတဲ့သုံးသက်ချက်တွေအခုတည်းကထွက်နေတာဖြစ်ပါတယ်ဆိုတော့အခုပြီးခဲ့တဲ့တိုက်ပွဲမှာရောအခုလုံးတဲ့တိုက်ပွဲတွေမှာရောလေကြောင်းကိုဘယ်လောက်သုံးမလဲဆိုတော့ဟာလေသူတို့အလုံးတွေးတွက်ဆကြတာပေါ့နော်။ဒါကြောင့်လည်းလွန်ခဲ့တဲ့နှစ်တွင်မှာမြန်မာစစ်ကောင်စီအနေနဲ့လေတပ်ကိုတိကထားပြီးတော့သူ့ရဲ့အတိုက်ခံတွေကိုဟာပြည်သူတွေကိုချိန်မုန်းခဲ့တာကျွန်တော်တွေ့ရတယ်လေ။ဆိုတော့ဒီတစ်ခေါက်မှာရောတွက်နေကြတာကလေကြောင်းဟာတတအုပ်နဲ့နမ်ဆန်မှာတက်ကိုလေတပ်ကိုထားပြီးတော့အသေးချာဒီချမ်းပြည်မြောက်ပိုင်းကိုချိန်မုန်းမှုစ조사မယ်ဆိုတော့အတုံးတဲ့ချက်တွေရှိတာပေါ့နော်ဒါပေမဲ့ဘယ်လောက်တိုင်နိုင်မလဲဆိုတာလေတက်ကဘယ်လောက်တိုင်နိုင်မလဲဆိုတာလေရင်စီရောဘယ်လောက်ထိရှိလဲအလုံးလောက်ရှိလဲဆိုတော့မိကုန်းနေကိုလည်းသုံးသက်တူတယ်မင်းနေကြတယ်ဘာကြောင့်လဲဆိုတော့လွန်ခဲ့တဲ့3-5လအစားပြီးလေရင်စီနဲ့ပတ်သက်ပြီး sanction ထိထားတာဖြစ်တယ်
So lazy tin twin mu ga le blao shi mla ai lazy a long long ne o tai nai mla so le kaisa bo no da ba mai le ne tai de jong tai ba mai le de ge de ge a ye ji da ground truth be mie bian tat be a ye ji da de ge tai pwe ta khu lo a song phyet pe da ground truth lo ko de di mie bian tat ga le a song phyet pe da phit da bo no a so raw tat pi lo a ye ji da ga sait dat bai san ya bo no di tat de ma o sait dat bai san ya ga ne lu thauk kan mu blao shi le so le kaisa bo စိတ်သက်ကိုကြည့်မယ်ဆိုရင်စိတ်သက်ရေးကဘယ်လောက်ကြာနေလဲဆိုတာကျွန်တော်တို့မြင်နိုင်တယ်။နောက်ဆုံးတစ်ခုကတော့အရေးကြီးတဲ့အချက်ကတော့လူထောက်ခံမှုဘယ်လောက်ရှိလဲတဲ့ကိစ္စပေါ့။ဒီနေ့အချိန်မှာကြည့်မယ်ဆိုမြန်မာပြည်သူလူထုအများစုကစိတ်သက်ကိုထောက်ခံမှုမရှိတာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။ဒါစိတ်သက်ပိုင်းဆိုင်ရာရအကြီးအကျယ်ချိနေစေတယ်လို့ကျွန်တော်တို့မြင်တယ်။အဲ့တော့အရင်ကကျွန်တော်တို့ပြောနေခဲ့တရားသုံးစိတ်ကိုစင်နွဲတယ်လို့လူထုကထောက်ခံမှုရှိတယ်ဆိုတာတကယ်ရာဇဝင်ဆောက်ထဲမှာပဲရှိတော့တယ်။တကယ်တော့လက်တွေ့မှာတော့အခုတိုက်ပွဲတွေမှာလူတို့ရဲ့ထောက်ခံမှုပေါ်လူတို့ရဲ့ပူပေါင်းဆောင်မှုပေါ်လုံးဝမရှိတာကျွန်တော်တို့တွေ့ရတာဖြစ်ဒါကြီးကျယ်ဆုံးထိုးနှက်မှုတစ်ခုလို့ကျွန်တော်ကတော့မြင်တယ်အဲ့တော့ပြန်ပြီးထိုးစစ်ဆင်မယ်ဆိုတော့မှလူတို့ထောက်ခံမှုမရှိဘူးဆိုရင်ဒါတရားသောစစ်မဟုတ်ဘူးဒီထိုးစစ်ကလည်းအောင်မြင်မှုခက်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ Okay, not good. The sham now go damian to the same solution. Now, pine man, now Joe Malone, Chinidia, she, Uma, Kayashi, make a chin, she, make a yen, she, make a sakai, chin, mague, di, chinidia, talan, and a chin. Dabbing, you came up your bomb, Labono. You can't eat chin, dimmer, chinilu, general, purely Arabono. You can't think any damn who a daddy, a gumia by tapoima. We are going on, she, the lumio.ဒီရခိုင်မှာလည်းအခုအခြေအနေတွေတင်းမာတဲ့အခြေအနေမှာရှိတယ်ဆိုတော့ဒါတင်ငိမ့်တဲ့အခြေအနေမျိုးတကယ်လို့ရခိုင်ကပေါက်ခဲ့ပြီဆိုရင်မြန်မာစစ်တပ်ကစစ်မီးဝိုင်းတဲ့ပုံစံဖြစ်သွားနိုင်တယ်ပေါ့နော်လက်တော်တလေးတွေအရာကြည့်မယ်ဆိုလို့ရှိရင်လည်းရခိုင်မှာကတော့မောင်းတင်ထားတဲ့အခြေအနေလို့ပြောလို့ရတာပေါ့လေနောက်ထပ်စိတ်ဝင်စားစရာတစ်ခုပေါ့နော်ဒီစစ်စင်ရင်မှာကျွန်တော်တို့တွေ့ရတာဟလာဒီမြောက်ပိုင်းမဟာမိတ်ညီနောင်သုံးဘွဲ့နဲ့ NUG လက်အောက်ခံ PDF တွေရှိမယ်လက်အောက်ခံမဟုတ်တဲ့ PDF တွေရှိမယ်အန်ယူဂျီရိုးနဲ့ဆက်ဆံရေးပေါ့ဒါလည်းစိတ်ဝင်စားစရာကောင်းပါတယ်နော် NUG PDF နောက်ပြီး independent ဖြစ်တဲ့ PDF NUG အောက်ကမဟုတ်တဲ့ PDF တွေကြားထဲမှာ ਨੇ အခုညီနောင်သုံးဘွဲ့နဲ့ဆက်ဆံရေးကsocial media တွေမှာရေးသလိုမျိုးပဲ ਨੇ တကယ်တကယ်တော့ net shine နဲ့ပူပေါင်းဆောင်ရွက်မှုတွေရှိရလို့ကျွန်တော်တို့နားလိုက်ထားတာအဲကြောင့်လည်းဒီတိုက်ပွဲတွေကိုပုံဖော်နိုင်တာပေါ့လေနော်နောက်နံပါတ်2အချက်ကတော့ဒီလူငယ်တနည်းနည်းက PDF ဖြစ်လာတဲ့သူတွေကဒီတိုက်ပွဲမြောက်ပိုင်းတိုက်ပွဲထိုးစင်မှာရမယ့်အတွေ့ပွဲတွေအတွေ့အကြုံတွေကအများကြီးသွားနိုင်တယ်တုံ့သက်တဲ့သူတွေရှိပါတယ်။ဒါကြောင့်နောက်နှစ်ဆိုရင်တို့ပို့ပြီးတော့တိုက်နိုင်မလားဒီတဲ့ပို့တိုက်ပွဲပုံစံဖော်နိုင်မလားဆိုတော့တုံ့သက်မှုတွေလည်းရှိတာကျွန်တော်တို့တွေ့ရတာပေါ့နော်။နောက်တစ်ခုကတော့ဒီတိုက်ပွဲတွေမှာကျွန်တော်တို့ပကြိုကြီးမရောက်လဲကိုယ်တိုင်ထုတ်ပေါ်ပြောဆိုသွားတာ drone နဲ့ပတ်သက်တဲ့။ drone ကအရင်ထိရောက်တာကျွန်တော်တွေ့ရတယ်။အဲ့ drone တက်တွေကိုတကယ်တော့ထိန်းချုပ်တဲ့လူတွေကတော့ဗမာ PDF အုပ်စုတွေဖြစ်နေတယ်ဆိုတာကျွန်တော်တွေ့ရတာပေါ့။ဆိုတော့ဒါတွေကလည်းဒီနဲ့မေးသွားတဲ့မေးခွန်းလို့ပဲ NUG ရော PDF ကောဒီမြောက်ပိုင်းသုံးပွဲရောကချင်ရောကြားထဲမှာဘယ်လိုပူပေါင်းဆောင်ရွက်မှုတွေရှိနေလဲဆိုတာမျိုးကျွန်တော်တို့ပို့ပြီးတော့အကောင်းရှိတယ်ကျွန်တော်တွေ့ရတာဖြစ်တယ်အဲ့ဒါကကျွန်တော်ထင်တယ်စစ်ကောင်စီတွေအထင်အချက်လို့ကျွန်တော်ထင်တယ်ဘာကြောင့်လဲဆိုတော့လုပ်ငန်းနှစ်နှစ်အတွင်းမှာမြန်မာစစ်တပ်အနေနဲ့ PDF ကိုသူအထင်သေးခဲ့တယ်အဲသူ PDF ကိုသူရှင်းနိုင်မယ်လို့သူတွက်ခဲ့တယ်နံပါတ်2အချက်ကတိုင်းသာတိုင်းနိုင်ငံအုပ်စုတွေနဲ့ PDF ကြားထဲမှာသူကအများအတန်းသွေးခွဲဖို့သူကစူးစမ်းခဲ့တယ်။ဒါပေမဲ့ဒီနေ့ဖြစ်ရကိုကြည့်မယ်ဆိုရင်တော့အဲ့ဟာမအောင်မြင်ခဲ့ဘူးလို့ကျွန်တော်တို့ပြောလို့ရတာပေါ့နော်။ဟုတ်ကဲ့ဒီမြောက်ပိုင်းစစ်စင်ရေးမှာကြည့်မယ်ဆိုလို့ရှိရင်အဓိကစခန်းကုန်းကြီးတွေကျန်နေတယ်ပေါ့လေ။ဒါပေမဲ့အဲ့စခန်းကုန်းကြီးတွေကိုတိုက်နိုင်ဖို့အတွက်လည်းဒီမြောက်ပိုင်းမဟာမိတ်ဖွဲ့ရဲပတ်ပြီးတော့စစ်စင်ရေးလုပ်နေကြတာတွေ့ရတယ်။ဒါပေမဲ့အဲ့ဒီစခန်းနေရာစစ်ကူဝင်ဖို့မလွယ်ကူသလိုစခန်းထဲမှာရှိနေတဲ့ရဲဘော်တွေကလည်းအပြင်ခေါင်းမထွက်ရဲတဲ့အခြေအနေမျိုးဖြစ်နေတာပေါ့လေဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့ဒီလူမှုကွန်ရက်တွေပေါ်မှာတော့ရေးနေကြတာတွေ့တယ်အရင်ဒီအာဏာသိမ်းစဉ်ကာလတုန်းကဆိုလို့ရှိရင်တရဲတဲ့ကောင်ထွက်ခဲ့အာဇာနည်ဖြစ်ရှင်တဲ့ကောင်ထွက်ခဲ့လို့ပြောခဲ့တဲ့စစ်သားတွေဟာအခုဆိုလို့ရှိရင်ဝစ်လည်နေပြီလို့တောင်ရှင်းနေကြတာတွေ့ရပါတယ်နော်ဟုတ်ဆိုတော့ကျွန်တော်ထပ်ပြောချင်တာကတော့အခုဒီမြောက်ပိုင်းတိုက်ပွဲတွေဖြစ်နေတဲ့အချိန်မှာပဲကျွန်တော်တို့ထပ်တွေ့ရတာပါလဲဆိုတော့ဒီစကိုင်းတိုင်းမှာပြီးခဲ့တဲ့နှစ်ပတ်အတွင်းမှာကောလင်းနဲ့ပင်လယ်ဘူးကိုဒီဘက်ကဒီ PDF ကရလိုက်တယ်ပေါ့နော်ဒါပေမဲ့အဲ့ PDF အဖွဲ့တွေကိုဝင်ပြီးတော့ဦးစီးပေးနေကြတယ်ကကချင်ဘက်ကတံပူးတယ်ကိုယ်ကဝင်ဦးစီးပေးတာတွေ့ရတာပေါ့ဒါလည်းခုနပြောသားတဲ့မေကွန်ရဆိုဘလောက်ပူပေါင်းဆောင်မှုရှိတယ်လဲဆိုတဲ့ကိစ္စလို့ကျွန်တော်ထင်တယ်။နောက်ပြီးတော့ဒီတိုင်းသာတိုင်းနိုင်ငံအဖွဲ့တွေရဲ့အောင်းကောင်းဆောင်မှုကပို့ပြီးတော့အရေးပါလာတော့ကျွန်တော်တို့တွေ့ရတာပေါ့နော်။ဆိုတော့
ကျွန်တော်မြင်တာကတော့ဒီလိုပူပေါင်းဆောင်ရွက်မှုမျိုးကိုစစ်ကောင်စီကအကြောက်ဆုံးပဲလို့ကျွန်တော်တော့ထင်တယ်ဒီစစ်တပ်ကဒီ2021လာအာဏာသိမ်းလိုက်တဲ့အချိန်အစပြီးတော့ပြည်သူလူထုရဲ့ထောက်ခံမှုလုံးဝကျဆင်းသွားတယ်လို့လုံးဝဟိုအများစုကမုန်းတီးနေကြတဲ့အခြေအနေဖြစ်တယ်ပြီးတော့နိုင်ငံတကာရဲ့အသိအမှတ်ပြုမှုဆိုလို့ရှိရင်လည်းတော်တော်ကိုဆင်းရဲနှံပါးသွားတဲ့အခြေအနေနဲ့ရင်ဆိုင်နေရတာပေါ့လေဆိုတော့ဒီအခြေအနေမှာဆိုလို့ရှိရင်ဟလာဟိုဆန္ဒပြပွဲတွေတုန်းကဟိုလက်နဲ့မပါတဲ့ဆန္ဒပြတောင်းဆိုတဲ့ပြည်သူတွေကိုဥကောင်းတွေပဲရွေးပစ်ခဲ့တဲ့စစ်တပ်ဟာအခုဆိုလို့ရှိရင်မြေပြင်မှာအုံယုံဒီကြရှုံးနေတဲ့အခြေအနေတွေရှိတယ်ပေါ့လေနောက်ဒီအခြေအနေတွေကြောက်မယ်ဟလာဒီစစ်တပ်ကပြိုလဲသွားနိုင်သလားပြိုသွားနိုင်သလားဆိုတော့အဲသုံးသက်ချက်တွေမိခွန်းနေရထွက်လာတယ်ဒီပေါ်မှာဘယ်လိုမြင်လဲပုံစံအနေနဲ့ဖရနစနစ်ကိုယုံကြည်တယ်ဆိုရင်တိုင်းပြန်ပြိုမသွားနိုင်ပါဒါပေမဲ့စစ်တပ်ကတော့ပြိုသွားနိုင်တယ်ပေါ့နော်အဲ့လိုသုံးသက်လို့ရပါတယ်ဆိုတော့ပြိုသွားနိုင်မယ့်အချက်လက်တွေကတော့အများကြီးရှိတယ်အဲ့တော့မြန်မာအလင်းကိုကျွန်တော်တို့နေ့စဉ်ထိုင်ဖက်နေမယ်ဆိုရင်တော့ဟလာမြန်မာနိုင်ငံကတည်ငြိမ်နေစစ်ကောင်စီကထိမ့်သိမ်းထားနိုင်နေဆိုတော့ပုံရိပ်ကိုရနိုင်တာပေါ့ဒါအပြင်ဟလာဖျားသွားကြောင်တက်စင်ပြေတော့ကြံကြွေးအဲ့ဒီဓာတ်ပုံတွေကိုကြည့်မယ်အဲ့ဒီတဲ့တွေကိုဖတ်မယ်ဆိုရင်မြန်မာပြည်ကအတော်ကိုအဆင်ပြေနေတယ်မြန်မာပြည်ကအတော်တည်ငြိမ်နေတယ်ဆိုတော့ပုံရိပ်ကိုကျွန်တော်တို့ရနိုင်တယ်ပေါ့နော်ဒါပေမဲ့တကယ်တကယ်အောက်ကိုကြည့်မယ်ဆိုရင်ဘာတွေဖြစ်နေတယ်လဲပေါ့ပျို့သွားနေလားဆိုတဲ့အချက်လက်တွေပေါ့အဲ့မှာတော့နံပါတ်1ကကျွန်တော်တို့ခုနပြောခဲ့တဲ့စစ်ကောင်စီပုံမှာလူလူထောက်ခံမှုမရှိဘူးဆိုတဲ့နံပါတ်1ချက်နံပါတ်2ချက်ကသူ့ရဲ့ထိပ်ပိုင်းထဲမှာစစ်ကောင်စီရဲ့စစ်ထိပ်ပိုင်းထဲမှာအပြင်ကိုခြေလှမ်းလှမ်းနေတဲ့သူတွေရှိတယ်သူတို့ရဲ့ PC ဥစ္စာတွေကိုတခြားနိုင်ငံတွေထုတ်ထားတဲ့လူတွေထုတ်နေတဲ့လူတွေရှိတယ်။ရွှေ့နေတဲ့လူတွေရှိတယ်။နံပါတ်3ချက်ကသူ့မှာသူတို့ခေါင်းထိပ်ပန်းခေါင်းဆောင်တွေထဲမှာလုံခြုံရေးရအကြောက်တရားဆိုတာရှိသွားပြီဆိုတာဖြစ်တယ်။နောက်ပြီးတော့နံပါတ်4ချက်ကစစ်တပ်တရားထွက်ပြေးတဲ့လူတွေလုံငန်းနှစ်နှစ်မှာရှိတယ်။ထွက်ပြေးဖို့စူးစမ်းနေတဲ့လူတွေရှိတယ်။ CDM လုတ်ပြီးတော့ဖျက်သီးဖြစ်နေတဲ့လူတွေလည်းအများကြီးကြံနေသေးတာကိုကျွန်တော်တွေ့ရတယ်။နောက်နံပါတ်5ချက်ကတက်ထဲမှာအကျင့်ပြတ်ခြားစားမှုကအရန်ကိုကြီးတာကျွန်တော်တွေ့ရတယ်။ဆိုတော့မကြသေးခင်ဖြစ်ခဲ့တဲ့ထိပ်ပန်းခေါင်းဆောင်တွေထဲမှာဖြစ်နေတဲ့ကိစ္စတွေနောက်ပြီးတော့နံပါတ်6ချက်ကဗကြုတ်ကြီးမင်းအောင်လှိုင်ရဲ့ခေါင်းဆောင်မှုကိုသူတို့အထက်မှာပဲအကြီးအကျယ်ဝေဖန်မှုတွေရှိနေတယ်ဆိုတဲ့ကိစ္စပဲဖြစ်ပါတယ်ဆိုတော့အလာဒီယာကအချက်6ချက်ပေါ့နောက်ကျန်တဲ့ချက်တွေကြည့်မယ်ဆိုရင်လည်းပြည်ပအထောက်ခံမှုပြည်ပအထောက်ခံမှုစစ်ကောင်စီကမရဘူးအင်ဒီဂျင်းနိုင်ငံတွေကိုကြည့်မယ်ဆိုရင်လည်းအာဆီယံတို့ထိုင်းတို့တရုတ်တို့ဟာဆိုတာသူ့အပေါ်မှာဘလို့ဆက်ဆံခဲ့တယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်တယ်ဆိုတော့ဒါလည်းအရေးကြီးတဲ့အချက်ထဲမှာပါတယ်လို့ကျွန်တော်တို့မြင်တယ်နောက်တစ်ချက်ကတော့စီးပွားရေးတန်ခတ်ပိတ်ဆို့ထားတဲ့ကိစ္စပဲအဲ့ဒါတည်းပို့တကြီးကြီးနဲ့သူ့ကိုပို့ပြီးတော့အကြက်တဲဖြစ်စေတယ်လို့ကျွန်တော်ကတော့မြင်တယ်ဆိုတော့ဒါတည်းဘယ်နိုင်ငံမှမဆိုအနာကိုမတရားယူထားတဲ့လက်နက်ကန်တက်တစ်ခုနေနဲ့ပြိုသွားနိုင်တဲ့အချက်တွေပေါ့နော်ဆိုတော့အခုဆိုရင်ပဲကျွန်တော်တို့နောက်ဆုံးတစ်ချက်ကတော့အခုဆိုရင်စစ်ရေးရပရက်ရှာပေးခံတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့စစ်ရေးတစ်ခုနဲ့စစ်တပ်ကပြိုသွားမှလားဆိုတော့မဟုတ်ဘူးခုနကျွန်တော်တို့အမြဲတမ်းဆွေးနွေးခဲ့တဲ့နိုင်ငံရေးစီးပွားရေးတန်တမာရေးစစ်ရေးရပြီးတော့မီဒီယာကဟလာပြောနိုင်မှတိုင်နိုင်မှဒီစစ်ကောင်စီကပြိုသွားမယ်ဆိုတဲ့ဟာပေါ့နော်အဲ့ဒါအရေးကြီးတယ်လို့ကျွန်တော်ထင်တယ်အဲကြောင့်ပြိုပြီဆိုရင်တော့ကျွန်တော်မြင်တယ်အယမ်းမြန်လိမ့်မယ်သူတို့ tipping point တစ်ခုရောက်ပြီဆိုရင်တော့အေးပြိုတာအယမ်းမြန်လိမ့်မယ်လို့ကျွန်တော်တော့ထင်တယ်နောက်နောက်ထူးခြားတာတစ်ခုကဒီမှာတက်မှာတော့တမိုင်းဆက်ဆက်ကိုကြည့်မယ်ဆိုရင်ဒီကျွန်တော်တက်ချုပ်လို့ခေါ်တဲ့ကာဗွေစုချုပ်တွေကျွန်တော်တို့ခန့်ခံမှုတာရှိပါတယ်တကယ်လူယူသေးရှင်ယူသေးရေရှင်းရှိတဲ့သူတွေလည်းဦးစီးခဲ့မှုတဲ့အချိန်တွေရှိခဲ့မှုပါတယ်ဒါပေမဲ့ဗိုလ်ချုပ်ကြီးမင်းအောင်လည်းခေါင်းဆောင်မှုနဲ့သူ့ရဲ့အရေးချင်းကတော့အတော်ကိုအရေးချင်းမဲ့တာကိုကျွန်တော်တွေ့ရတယ်အဲ့ဒါလည်းအချက်တစ်ချက်လို့ကျွန်တော်တော့မြင်ပါတယ်ဒါကြောင့်လေဒီအမျော်မြင်မဲ့မဲ့နဲ့ဒီ2021အာဏာသိမ်းမှုကဖြစ်ပေါ်လာတာပေါ့လေနောက်တစ်ခုကတော့ဒီအခြေအနေတွေနဲ့ပတ်သက်ပြီးတော့ပေါ့လေဒီစစ်တပ်ရဲ့ကိုဒီထွက်ပေါက်ပေးရမယ်ဆိုပြီးတော့ဒီစစ်ကောင်စီနဲ့ထိတွေ့ဆက်ဆံနေတဲ့သူတွေကြားထဲကထွက်လာတဲ့အတန်းတွေကျွန်တော်တို့ကြားရတယ်ဆိုတော့ဟိုဒီတကယ်တိုက်နေတဲ့သူတွေနဲ့ပြည်သူတွေရဲ့အတန်းတွေကြားထဲမှာလည်းဟလာစစ်ကောင်စီရောအမြင့်ဖြုတ်ပေးရမယ်ဆိုတဲ့ဟာတွေကလည်းကြားနေတယ်ဆိုတော့တကယ်ထွက်ပေါက်ပေးရမှာလားအမြင့်ဖြုတ်တိုက်ရမှာလားဒီဒီအရီအပေါ်မှာရောဘယ်လိုမြင်လဲအဲ့ယောဂါတော်တော်မသိဘူးဆိုတော့အဲတော့ကျွန်တော်မြန်မာ peace center လို့ခေါ်တဲ့အဲ့ kick တဲ့ကဒီယောဂါရှိခဲ့တယ်ဆိုတော့စစ်တပ်ကိုထပ်ပေါက်ပေးရမယ်စစ်တပ်နဲ့ညှိနှိုင်းဆွေးနွေးရမယ်ဆိုတဲ့ဟာတွေပေါ့ဟာတွေကိုလည်းအခုလောလောဆယ်အချိန်မှာပြည်တွင်းပြည်ပမှာရှိတဲ့ညဉ့်ညဉ့်ပွဲစားတွေနိုင်ငံခြားသားတချို့နဲ့ဟလာဒီ scholar ဆိုတဲ့သူတွေပေါ့နော်သူတို့တွေကနေပြီးတော့သူတို့ကဒီဟာကိုဘာသာရက်တစ်ခုအနေနဲ့လုပ်ငန်းတစ်ခုအနေနဲ့
သူတို့ကစိတ်ဝင်စားတာပေါ့ဒီဒီလမ်းကိုတွန်းနေတာမျိုးတော့ကျွန်တော်တွေ့ရတယ်မကြသေးခင်ကပဲမြန်မာစစ်ကောင်စီတွေကထိပ်ပိုင်းကဒုတိယဗိုလ်ချုပ်ကြီးနဲ့အဖွဲ့ကဖင်လန်နိုင်ငံကိုသွားခဲ့တယ်ငញ្ញိုင်းနဲ့ပတ်သက်လို့သွားပြီးတော့လေ့လာခဲ့တယ်ဆိုတော့ဒီတဲ့နဲ့ထွက်ရှိခဲ့တာဖြစ်ပါတယ်ဆိုတော့တကယ်တကယ်တော့ထွက်ပေါက်ကဘာလဲဆိုရင်2008ကထွက်ပေါက်ပဲ2008အခြေခံဥပဒေဆိုတာ10နှစ်10မိုးသူတို့ဆွဲခဲ့တယ်တဲ့အခြေခံဥပဒေဖြစ်တယ်အဲ့ဒီအခြေခံဥပဒေကသူတို့ထွက်ပေါက်ပဲလို့ပဲပြောသူတို့ကိုယ်တိုင်လည်းပြောခဲ့တယ်ဒီတရားနဲ့ထွက်ပေါက်ဒါနဲ့ပဲ transition ကိုသွားခဲ့ဖို့သူတို့စူးစမ်းခဲ့တာဖြစ်တယ်ဒါပေမဲ့2021ကျမှာသူတို့အာဏာပြန်သိမ်းခဲ့တာပဲလေဆိုတော့ဒါဟာကိုလည်းကျွန်တော်တို့အနေနဲ့ဒါဟာကိုယ်လေပင်ကိုကြိုးကွင်းဆွတာဒါဟာရှားမိဆွဲတာဆိုပြီးကျွန်တော်တို့မကြခဏတုံ့တက်ခဲ့ဖို့တာဖြစ်ပါတယ်ဆိုတော့အဲ့ခါကျတော့အခုချိန်မှာတစ်ခါထပ်ပြီးတော့ထွက်ပေါက်ပေးရမယ်ဆိုရင်ညှိနှိုင်းရမယ်ဆိုရင်တကယ်တော့ဒါဟာကိုဒါနဲ့ပတ်သက်ပြီးအနေပြန်ခြောင်သွားမှာကစစ်ကောင်စီပဲဖြစ်မယ်ဆိုအရာကိုကျွန်တော်တို့ကနားလည်ဖို့လိုတယ်။သူကပြန်ပြီးတော့တင်ကျိန်သွားနိုင်တယ်၊သူပြန်ပြီးခိုင်မာသွားနိုင်တယ်။အခုနပြောတဲ့ထွက်ပေါက်ပေးတယ်ဆိုတဲ့ဟာပေါ့။ဟာပေါ်မှာပေါ့နော်။ဒါပေမဲ့တိုင်းပြည်ကတော့ဒီစစ်ရာဇဝဲကောင်တွေရဲ့ကျွန်ဆက်ဖြစ်မှာပေါ့။အဲ့ဒါကိုကျွန်တော်တို့နားလည်ဖို့လိုလိမ့်မယ်။ကျန်းနာကိုစေကုပေးမှလားဆိုတဲ့အမြင်လေးပေါ့လေ။တခုတရုတ်ကနဲ့ကိစ္စပေါ့နော်။အဲ့တော့ဟိုဆိုတော့စစ်တပ်မပြိုဘူး။စစ်တပ်ကအရေးကြီးတယ်။စစ်တပ်ကစီးလုံးတယ်။စစ်တပ်ကိုပဲတည်ပြီးစဉ်းစားတယ်ဆိုတဲ့အချက်ကမှားနေတော့ကျွန်တော်တွေ့ရတော့။ဟုတ်ကဲ့။ကိုယ်ဆိုကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်ကိုကျော်က။